ပြပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အခုရိုက်ကူးပြသမဲ့အစီအစဉ်လေးရတော့ခြေကံမြန်ဥတီဌာနရဲ့ရေးကြီးလုပ်ငန်းတရားဖြစ်သောလူရည်ကျွန်းရွေးချယ်ခြင်းဆိုင်ရာလုပ်ငန်းရများမှကိုယ်ကာယကြံ့ခိုင်မှုလေ့ကျင့်ခန်းစစ်ဆေးခြင်းအစီအစဉ်များကိုစစ်ဆေးမဲ့လေ့ကျင့်ခန်း၅မျိုးအားလေ့ကျင့်ခန်းအစီအစဉ်တစ်ခုချင်းအလိုက်တနိုင်ငံလုံးတပြေးညီဖြစ်စေရေးဤစနစ်အရာအမာယွင်မဖြစ်ပေါ်စေရို့ကိုအလေးထားပြီးတော့ကျွန်တော်တို့လေ့ကျင့်ခန်းတစ်ခုချင်းအားမာယွင်သောလေ့ကျင့်ခန်းများမှန်ကန်သောလေ့ကျင့်ခန်းများအမျိုးအစားခွဲခြားပြီးတော့စနစ်ကျရိုက်ကူးပြသသွားမှာဖြစ်ပါတယ်မိဘပြည်သူများခင်ဗျာလူရည်ကျွန်းရွေးချယ်ရေးကိုကာယကြံ့ခိုင်မှု physical fitness test စစ်ဆေးရမှာပထမဆုံးစစ်ဆေးမဲ့လေ့ကျင့်ခန်းကတော့မီတာတရားအပြေးဖြစ်ပါလေမီတာတရားအပြေးစစ်ဆေးရန်အတွက်တာလွှတ်ရမှာစတင်ဂရုပြုရမယ့်အချက်များကိုပြောပါမယ်နေရာဝင်လို့တာလွှတ်တိုင်းအမိန့်ရတာနဲ့ကစားသမားအားလုံးကတာထွက်စီးနောက်မှာနေရာယူရပါမယ်စီးနောက်မှာကပ်၍နေရာယူထားမှာဖြစ်ပြီးတော့စီးကိုနင်းရန်မဟုတ်ဘို့အရေးကြီးပါတယ်မိမိတန်ရာခြေကိုရှေ့မှာထားပါကြမ်းခြေကိုနောက်ဖက်မှာရှိနေပါစေအသင့်လို့အမိန့်နံကြားတာနဲ့ဒူးနှစ်ဖက်ကွေးပြီးတော့ခါရှေ့သို့အနှဲငယ်ကိုင်းထားပါအဲ့ဒီအချိန်မှာငြိမ်ငြိမ်နေဖို့အထူးအရေးကြီးပါတယ်ခရာသံကြားတာနဲ့အမြန်ဆုံးပြေးထွက်ရန်ဖြစ်ပါလေမီတာတရားအပြေးစစ်ဆေးခြင်းအတွက်ပန်းဝင်ခြင်းအပိုင်းကိုဆက်လက်ပြီးတော့ပြောပြပါမယ်ပန်းဝင်ရမှာအဓိကအရေးကြီးဆုံးမီတာတရားပြေးသူများသည်မိမိပြေးလမ်းကြောင်းအတိုင်းပြေးဖို့အရေးကြီးပါတယ်ပြေးနေစဉ်ပြန်ပက်အားကစားသမားကိုနှောက်ယှက်မဖြစ်ဖို့လည်းအထူးသတိထားပါမယ်ပန်းဝင်စည်းရဲ့အတွင်းစည်းနေရာကိုခန္ဓာကိုယ်ပိုင်းရောက်ရှိမှသာပန်းဝင်တယ်လို့သတ်မှတ်မှာဖြစ်ပါတယ်ကဖန်းတိုင်များအထူးတတိပြုဖို့အတွက်ဆက်လက်ပြီးတော့ပြောကြပါမယ်တဖန်းတိုင်များပြေးလန်းတဲ့တဲ့ကနေပြီးတော့ပိတ်ပြီးတော့တဖန်းခြင်းမျိုးလုံးဝရှောင်ကြရပါမယ်တစ်ဆက်တည်းတတိပြုရန်ချက်တွေကတော့တာထွက်မှားခြင်းဖြစ်ပါတယ်။ပြန်ပွဲဝင်ကစားသမားများတာထွက်တစ်ကြိမ်မှားရင်အားလုံးကိုအဝါကပ်ပြသတိပေးမှာဖြစ်ပါတယ်။နောက်တစ်ကြိမ်မှားပါကမှားသည့်ကစားသမားကိုထုတ်ပယ်ရန်ဖြစ်ပါတယ်။မီတာတရားအပြေးစစ်ဆေးခြင်းဖြစ်တဲ့အတွက်ပြေးလန်းမီတာတရားပြည့်ရန်အထူးဂရုပြုကြပါလို့ကာပညာဆရာဆရာမများကိုမှာကြားလိုပါတယ်။ရမောက်တွင်းနဲ့လေ့ကျင့်ခန်းလုပ်ရမှာလက်ကိုပခုံးကျဲခွဲပြီးမြေပြင်သို့ထောက်ရပါမယ်ခြေနှစ်ချောင်းမြေပြင်သို့ထောက်ထားပြီးတော့ခါကိုစန့်ထားပါမယ်လက်စုံကွေးတဲ့အချိန်ဟာအနည်းဆုံး90ဒီဂရီထိရှိအောင်ကွေးရမှာဖြစ်ပါတယ်တရောင်းသေးကွေးတဲ့ပုံစံကလည်းနောက်တဲ့တဲ့ကကြည့်ရင်
ညာထိတ်ပန်းပုံစံဖြစ်နေရပါမယ်။တစ်စုံသည့်အနေအထားမှာမကျေလွန်မစိတ်လွန်းတဲ့အနေအထားမှာရှိရပါမယ်။ပခုံးတဲ့အခါတစ်ဖြောင်းတဲ့အနေအထားနဲ့လက်ကွေးဆန့်လို့ရမှာဖြစ်ပါတယ်။အနာယူလိုပါကလက်ဆန့်သည့်အချိန်လက်ဆန့်သည့်အနေအထားမှာအနာယူလို့ရပါမယ်။လေ့ကျင့်ကနမင်းနဲ့ပြည့်တည်ထီအောင်ကြိုးစားဆောင်ရွက်ခွင့် ရှိပါမယ်။အမျိုးသမီးများတက်ထောက်မောက်တွင်းနှင့်လေ့ကျင့်ကလှုပ်ချင်းတွင်ဆက်လက်ပြီးတော့ပြောပြပါမှာဖြစ်ပါတယ်။လက်ကိုပခုံးကျဲခွဲမယ်။မြေပြင်သို့ထောက်မယ်။ဒူးနှစ်ခုကိုမြေပြင်သို့ထောက်ထားပါမယ်။အမျိုးသားနှင့်အမျိုးသမီးကွဲပြားချက်သည်အမျိုးသားများသည်ခြေထောက်ကိုထောက်ထားပါမယ်။ အမျိုးသမီးများသည်ဒူးကိုထောက်လိုက်မှာဖြစ်ပါတယ်။ခါးကိုစန့်ထားပါမယ်။ခြေထောက်ကတော့မြေပြင်မှာပဲချထားပါမယ်။လက်စုံကွေးတဲ့အချိန်ဟာအနည်းဆုံး90ဒီဂရီကွေးရပါမယ်။တရောင်သေးကွေးတဲ့ပုံစံဟာညှားထိပ်ပန်းကြံစီရပါမယ်။တရောင်သေးအနေထားမှာမကျေလွန်မစိတ်လွန်းတဲ့အနေထားမှာရှိရမယ်။ပခုံးနဲ့ခါးတစ်ဖြောင်းနဲ့အနေထားနဲ့လက်ကွေးဆန့်လုပ်ရမှာပါပဲ။အနာယူလိုတဲ့အချိန်မှာတော့လက်ဆန့်တဲ့အနေထား
ဲ့လေ့ကျင့်ခန်းဖြစ်ပါတယ်။တင်လက်ထောက်မောက်တွန်းတင်လေ့ကျင့်ခန်းဟာအငင်းအပွားနိုင်ဆုံးလက်ရှိလူဝေကျုံစစ်ဆေးခြင်းမှာပြဿနာအများဆုံးလေ့ကျင့်ခန်းဖြစ်တဲ့အတွက်စစ်ဆေးမဲ့ကာယပညာဆက်ဆံရများဟာယခုရိုက်ကူးပြသထားတဲ့ဗီဒီယိုပါအတိုင်းစံချိန်မှတ်တိုင်းတူလက်ထောက်မောက်တွန်းတင်အချိန်ရည်ရွယ်တဲ့တိုင်းတူရှိဖို့လိုပါလေ6အချိန်ရည်ရွယ်တဲ့တိုင်းလေ့ကျင့်ခန်းမှန်ကန်မှုအကျင့်ရည်တွက်ပြီးတော့မမှန်ကန်တဲ့အကျင့်များကိုထည့်သွင်းမရည်တွက်ပြီးဖယ်ဆောင်ရွက်ရမှာဖြစ်ပါတယ်လေ့ကျင့်ခန်းပြီးဆုံးသွားတဲ့အချိန်မှာကျောင်းသားတဦးရဲ့လေ့ကျင့်ခန်းပြုလုပ်ရတဲ့အကျင့်ရည်တွက်ကိုကိုယ်တိုင်မှတ်တမ်းတင်လက်မှတ်ရေးထိုးခိုင်းခြင်းဖြင့်ပြဿနာအနည်းဆုံးဖြစ်အောင်ဆောင်ရွက်ကြဖို့အထူးမှာကြားလိုပါတယ်လက်ထောက်မောက်တွန်းတင်လေ့ကျင့်ခန်းမှာလည်းအမှားများများစွာရှိမှာဖြစ်ပါလေ။လက်တစ်ဖက်ထောက်ထားနေခန္ဓာကိုယ်သည်ခါပခုံးတစ်ဖြောင်းတည်းမဖြစ်ဘဲတင်မာအပေါ်တွင်ကြံ၍ရင်ဘတ်တွင်အောက်သို့ကျသွားခြင်းများတင်မာအောက်သို့ကျပြီးတော့ရင်ဘတ်နဲ့မြေပြင်ကိုအရင်မထိဘဲနဲ့ပေါင်တန်နဲ့မြေပြင်သို့အရင်ထိခြင်းများဒီလိုဟာများဟာလက်ထောက်မောက်တွန်းတင်လေ့ကျင့်ခန်းရဲ့အမှားများဖြစ်တဲ့အတွက်အကျင့်ရည်တွေချင်းပြုမှာမဟုတ်တဲ့အကြောင်းကိုလည်းကာယပညာဆရာဆရာမများစစ်ဆေးမဲ့ကာယပညာဒိုင်းလူကြီးများကျောင်းသားကျောင်းသူများကိုကြိုတင်တရုတ်ပြရှင်းလင်းထားဖို့တစ်ဆက်တည်းမှာကြားလိုပါတယ်ရလေခုံရင်လေ့ကျင့်ခန်းကတော့ကြာမအတူတူဝန်တရံခုံဝမ်းမဲ့လေ့ကျင့်ခန်းအတူတူဖြစ်ပါတယ်ခုံဝမ်းမဲ့စီးရဲ့နောက်မှာခြေစုံရရပါမယ်စီးနောက်မှာရပ်ဖို့ဖြစ်ပါတယ်စီးကိုနင်း၍မရကြောင်းကြိုတင်တရီပေးဖို့ဖြစ်ပါတယ်ရပ်ပြီးတော့ခြေနှောင်းအားဖြင့်ဇုံခုံဝပါမယ်စီးနှင့်အနည်းဆုံးကျသည့်နေရာကိုတိုင်းတာမှတ်တမ်းတင်ပါမယ်။ဆိုလိုချင်တာကခြေထောက်ကကျတယ်ခြေထောက်ကျတဲ့နေရာကနေတိုင်းပါမယ်။ခြေထောက်ကျတယ်ခန္ဓာကိုယ်မဟန်နိုင်ဘူးတင်ပါကျခဲ့ရင်စီးနဲ့တင်ပါကနီးနေရင်တင်ပါကိုတိုင်းပါမယ်။တင်ပါကလည်းမခံနိုင်ဘူးလက်ထောက်လိုက်တယ်။အဲ့လက်ဒီစီးနဲ့အနည်းဆုံးဖြစ်နေမယ်ဆိုရင်လက်ထောက်တဲ့နေရာကတိုင်းမှာဖြစ်ကြောင်းရှင်းလင်းပြသဖို့လိုပါတယ်။အကျင်းခုံပြီးလို့ရှိရင်တော့ဘေးကနေပြီးတော့ပြန်ပြီးတော့နေရာယူရပါမယ်။ကစားသမားတဦးဟာဒီလေ့ကျင့်ခန်းကိုနှစ်ကျင်းခုံခွင့်ရှိပါတယ်။နှစ်ကျင်းခုံတဲ့အ내အဝေးဆုံးခုံနိုင်တဲ့စံကျင်းကိုမှတ်တမ်းတင်သွားမှာဖြစ်ပါတယ်။
ပြိုင်ပွဲကစားတဲ့ဧရိယာပြိုင်ပွဲကွင်းနားကိုပြိုင်ပွဲဝင်ကစားသမားနဲ့ဒိုင်းလူကြီးမှလွှဲပြီးမြည်သူမှမရှိသေးဘူးတော့ဒီလေးကျန်ကမ်းမှာအထူးဂရုပြုစေလိုပါတယ်အိတ်ထမတင်လေးကျင်ကလည်းကြားမှပုံသဏ္ဍာန်အနေထားအတူတူပဲဖြစ်ပါတယ်။ဒုနှစ်ဖက်စလုံးထောင်းထားပါမယ်။ခြေကိုဆုထားပါမယ်။လက်နှစ်ဖက်ကြက်ချီအနေထားဖြင့်ရင်ဘတ်ကိုထိထားပါမယ်။ဒီလေးကျင်ကစစ်သေးတဲ့နေရာမှာတော့ဒိုင်းလူကြီးကခြေထောက်ကြက်ချီကအနေထားနဲ့ကစားသမားရဲ့ခြေကိုဖိထားပြီးတော့ထောင်းထားတဲ့ခြေစလုံးကိုအလိုက်သင့်ကင်ထားပေးရမှာဖြစ်ပါတယ်။အိတ်ထမတင်လေးကျင်ကရဲ့အသင့်အနေထားဖြစ်ပါတယ်။ခရီးဆိုင်ကြားတဲ့အချိန်မှာတော့စတင်ပြီးတော့အပေါ်သို့ကြွသားအားကိုယူပြီးတော့ဒရောင်စစ်ကထောင်ထားတဲ့ဒူးကိုသွားပြီးတော့ထိရပါမယ်။ကြောကြွားလိုက်ပြန်ကြောချလိုက်စက်တိုက်လုပ်ပါမယ်။နားချိန်မှာတော့ပက်လက်အနေထားဖြင့်ကြောချနားနိုင်ပါလေ။ဒီလေးကျင်ကစစ်စည်းရမှာထူးခြားသွားတဲ့ပြောင်းလဲမှုဖြစ်တဲ့အတွက်ဒီကြောချနားနိုင်ကြောင်းကားပညာဆရာဆရာမများအထူးသတိပြုဆောင်ရွက်ဖို့ဖြစ်ပါတယ်။ပုံစံတရားအနေထားဖြင့်နှစ်မိနစ်အထိဇက်တိုက်လုပ်ပေးရမှာဖြစ်ပါတယ်။လေ့ကျင့်ခန်းလုပ်နေစဉ်မှာလက်ဝါးနှစ်ဖက်တည်ကြက်ချီကအနေထားနဲ့ရင်ဘတ်ကိုထိထားတော့လေဒရောင်စစ်သည်ထတဲ့အချိန်မှာဒူးတို့သွားပြီးထိရပါမယ်။ဒါလည်းခင်မီလာတဲ့ပြင်ဆင်ပြောင်းလဲလာတဲ့လေ့ကျင့်ခန်းပုံသဏ္ဍာန်ဖြစ်တဲ့အတွက်စစ်ဆေးမဲ့ကားပညာဆရာဆရာမများအထူးဂရုစိုက်ပြီးတော့ကြိုတင်ပြီးတော့မစစ်ဆေးခင်မှာစနစ်ကျပုံသဏ္ဍာန်များပြသစစ်ဆေးဖို့ဒီမှာကြားလို့ပါလေလက်ကြက်ချီကပြုတ်သွားရင်တော့၎င်းလက်ကိုဖြုတ်ပြီးတော့လက်ထောက်အာယူထားရင်တော့၎င်းလေ့ကျင့်ခန်းအမှားဖြစ်တဲ့အတွက်အကျဉ်းရွတ်တဲ့ချင်းပြုတော့မှာမဟုတ်ပါဘူးလက်နှစ်ဖက်မှာရင်ဘတ်နဲ့အမြဲထိထားရမယ်ဆိုတော့ကြောင်းအထူးသတိဆောင်ရွက်စေပါ့မယ်။နေ့တက်လုံးစစ်ဆေးတဲ့အခါမှာအေးရဝဲကြားနဲ့မနဲ့ကြီးရတဲ့လီတာချင်းကွာသွားပါလေ။အမျိုးသမီးမိန်းကလေးများသည်မီတာ400ပြည့်ရမှာဖြစ်ပြီးတော့အမျိုးသားများသည်မီတာ400ပြရမှာဖြစ်ပါလေမီတာ400တာထွက်ချင်းသည်မီတာ100နဲ့တာထွက်ချင်းပြောပြခဲ့တာဒီနဲ့အတူတူပဲဖြစ်တဲ့အတွက်မီတာ100တိုင်းမီတာ400ကိုဆောင်ရွက်ပါလို့ဖြစ်ပါလေမီတာ400တာထွက်တဲ့ခါမှာတော့ပြရသွားပါလေအပြေးလေ့ကျင့်ခန်းများစစ်ဆေးတဲ့အခါမှာမီတာ100မှမီတာ400အထိနေရာဝင်အသင့်အမိတ်နှစ်ခုပေးတော်လဲမီတာ800မှစ၍နေရာဝင်အမိတ်တစ်ခုတည်းနဲ့တာလွတ်တော်မှာအေးရဝဲအသင့်အမိတ်မပေးတော့ခြင်းကိုအထူးတရိထားဖို့လိုပါတယ်မီတာ800တာထွက်တဲ့အချိန်မှာတာထွက်စီးမှမီတာ800ဖြတ်စီးအထိမိမိပြေးလမ်းကြောင်းတိုင်းပြေးရပါမယ်။မီတာ800ဖြတ်စီးကျော်လွန်သွားတဲ့အခါမှာတော့နံပါတ်1ပြေးလမ်းအတွင်းသို့ဝင်ရောက်ပြေးခွင့်ရှိပါတယ်။မီတာ400ပြေးခွင့်ဆိုလို့ရှိရင်တော့ကွင်းနှစ်ပတ်ပြေးရမှာဖြစ်ပါတယ်။ကွင်းပတ်ပြေးနေစဉ်အတွင်းဖြတ်ပြေးခြင်းလုံးဝမပြုလုပ်ပါဘူး။အပြေးလေ့ကျင့်ခန်းစစ်ဆေးခြင်းစီမင်းရောင်းမှာအပြေးကွင်းတွင်သို့တက်ဆိုင်ရာလေ့ကျင့်ခန်းစစ်ဆေးခြင်းဖြေဆိုမဲ့ចောင်းသားចောင်းသူများဒိုင်းလူကြီးများမှအပမိဘများကြည့်ရှုလိုပါကအပြေးကွင်းရဲ့ကြည့်ရှုတဲ့ပွဲကြည့်စဉ်မှသာကြည့်ရှုပေးဖို့အထူးအလေးထားဆောင်ရွက်ဖို့ကားပညာဆက်ဆံရေးများအားမှာကြားလိုပါလေသ
မိဘပြည်သူများခင်ဗျာယခုရိုက်ကူးပြသခဲ့တဲ့လူရဲ့ကျွန်ရွေးချယ်ခြင်းဆိုင်ရာကိုယ်ကာယစက်ခိုင်မှုစစ်သေးခြင်းလေ့ကျင့်ခန်း၅မျိုးဟာစစ်သက်မပြတ်လေ့ကျင့်ခန်းတစ်ခုချင်းအစီအစဉ်လိုက်လေ့ကျင့်ဆောင်ရွက်စစ်ဆေးရတဲ့လေ့ကျင့်ခန်းများဖြစ်ပါတယ်မီတာတရားလျင်မြန်မှုလေ့ကျင့်ခန်းစစ်ဆေးပြီးရင်လက်ထောက်မောက်တွန်းတင်လေ့ကျင့်ခန်းကိုစစ်ဆေးရပါမယ်လက်ထောက်မောက်တွန်းတင်လေ့ကျင့်ခန်းပြီးပါကရက်လျက်လျားကုန်လေ့ကျင့်ခန်းကိုစစ်ဆေးရမှာဖြစ်ပါတယ်ရလေလျားကုန်ပြီးပါကအိဋ္ဌမတင်လေ့ကျင့်ခန်းကိုစစ်ဆေးပြီးတော့မှတက်လုံလေ့ကျင့်ခန်းကိုစစ်ဆေးရမှာဖြစ်ပါတယ်ပြဿနာနည်းနိုင်များနည်းအောင်ဤစနစ်အရာအမှားယွင်းမရှိအောင်တနိုင်ငံလုံးကာယပညာကြံ့ခိုင်မှုစစ်ဆေးခြင်းတပြေးညီဖြစ်စေရေးအတွက်စနစ်ကျရိုက်ကူးပြသထားတာဖြစ်တဲ့အတွက်လူ့ချင်းရွေးချယ်ခြင်းဆိုင်ရာလုပ်ငန်းစီမံချက်ပါလမ်းညွန်ချက်များအတိုင်းအဖွဲ့ဝင်များအားလုံးကတညီချင်းညွတ်သေးစနေကြဆောင်ရွက်ကြဖို့နဲ့ကာယပညာဆရာဆရာမများရဲ့အဓိကလုပ်ငန်းတာဝန်ဖြစ်တဲ့အတွက်ကာယပညာလုပ်ငန်းများအားအောင်မြင်စွာစစ်ဆေးနိုင်စေရေးအထူးအလေးထားဆောင်ရွက်ကြဖို့မှာကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်